ရအားလုံးကဝဲပြပါလေ။ဒါပေမဲ့ချိတ်ဆက်နေပါလေ။ချိတ်ဆက်သွားတဲ့အခါအရာတိတိလေးတွေကအင်အားကြီးမားလာကြပါတယ်။ဒါမှန်ရာလေးတွေကဆူရှတောက်ပလာပါတယ်။ချိတ်ဆက်မှုတွေကအရင်ကထက်အသိဉာဏ်ရှိလာခဲ့ပြီဆိုရင်ရိုးရှင်းတဲ့ပြောင်းလဲမှုတွေကလည်းကျော်လွှားမှုတွေဖြစ်ပြောင်းလဲသွားမှာပါ။စိတ်ကူးတစ်ချက်အတွင်းမှာပဲလူသားတို့ရဲ့တိုးတက်ပြောင်းလဲမှုတွေဟာအရှိန်အဟုန်နဲ့ပဲဖြစ်ပေါ်နေကြပါလေ။ညော်လင်းမထားတဲ့လူနေမှုအဆင့်အတန်းတွေကိုလည်းရရှိလာကြပါလေ။အနောက်ဖြန်တိုင်းဟာကမ္ဘာကြီးအတွက်အစ်စ်တွေပြည်စုံနေပါလေ။ကျွန်တော်တို့ရဲ့လူမှုကွန်ရက်ကိုဆက်သွယ်ရေးဤပညာတွေကနေပုံဖော်ပြောင်းလဲနေကြပါလေ။အောင်မြင်မှုကြီးတွေပိုင်ဆိုင်ထားတဲ့ ICT ဤပညာတွေကနေတစ်ဆင့်ကျွန်တော်တို့လူမှုအတိုင်းဝိုင်းကိုပုံမဖွံ့ဖြိုးတိုးတက်လာဖို့အတွက်လုံဆောင်ကြပါမယ် Cloud SDN Big Data IoT AI စတဲ့ဤပညာတွေအားလုံးကလည်းလူသားတွေရဲ့စိတ်ကူးစိတ်သန်းတွေကိုလက်တွေ့ဖြစ်ပေါ်လာဖို့အတွက်စွမ်းဆောင်ပေးနေကြပါတယ်ကျွန်တော်တို့မြန်မာနိုင်ငံတွင်လည်း ID နဲ့ပတ်သက်တဲ့အခြေခံအဆောက်အဦများစွာလိုအပ်လျက်ရှိနေပါသေးတယ် Network Engineer System Engineer Programmer စတဲ့လူစွမ်းအားအရင်းမြစ်များစွာလည်းတို့အလျက်ရှိနေပါသေးတယ်ချိတ်ဆက်ဆက်သွယ်ခြင်းကနေအရာအလုံးကဖြစ်နိုင်ခြင်းရှိပါတယ်